မြန်မာနိုင်ငံကျန်းမာရေးစောင့်ရှောက်ပေးတဲ့ဝန်ဆောင်မှုတွေအခုထက်ပိုမိုအဆင့်မြင့်တင်ဖို့နဲ့တိုးတက်လာစေဖို့ရည်ရွယ်ပြီးပြောင်းလဲရေးကဏ္ဍလိုအပ်ချက်တွေကိုပြည်သူသဘောထားစစ်တမ်းကောက်ယူမှုတောင်ကြီးမြို့မှာပြုလုပ်ခဲ့ပါတယ်စစ်တမ်းကောက်ယူတဲ့ People Health Assembly အစည်းအဝေးကိုတောင်ကြီးမြို့ Royal တောင်ကြီးဟိုတယ်မှာမေလ19ရက်နေ့ကကျင်းပခဲ့တာဖြစ်ပါတယ်။အဲဒီအခမ်းအနားကိုရှမ်းပြည်နယ်အစိုးရအဖွဲ့ဝန်ကြီးချုပ်နဲ့လူမှုရေးဝန်ကြီးတို့တက်ရောက်ခဲ့ကြကပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကဆရာဝန်တွေရှမ်းပြည်တောင်ပိုင်း22မြို့နယ်ရှိမြို့နယ်ဆေးရုံအုပ်ကြီးတွေ NGO INGO အဖွဲ့ပေါင်း9ဖွဲ့တိုင်းရင်းသားကျန်းမာရေးစောင့်ရှောက်မှုပေးနေတဲ့အဖွဲ့အစည်းပေါင်း6ဖွဲ့ခန့်မြို့မိမြို့ဖားတွေနဲ့ဆေးရုံစင်လူနာတွေတောင်ကြီးမြို့ပေါ်ရှိပုဂ္ဂလိကဆေးရုံတွေကတာဝန်ရှိသူတွေအခြေခံကျန်းမာရေးဝန်ထမ်းတွေတက်ရောက်ခဲ့ကြပြီးကဏ္ဍအလိုက်ဆွေးနွေးတင်ပြခဲ့ကြရလို့သိရပါဗျ။ပြည်သူတွေရဲ့လူနေမှုဘဝအဆင့်တိုးတက်လာစေဖို့သက်ဆိုင်ရာဌာနတွေရဲ့စီမံချက်တွေရေးဆွဲချက်တွေလှုပ်ဆောင်နေရမှာပြည်သူကျန်းမာရေးစောင့်ရှောက်မှုမှာလည်းပုံမှန်တိုးတက်လာဖို့ပြည်သူအတန်ကိုနားထောင်ကပြောင်းလဲဖို့ဆောင်ရွက်တဲ့အကြောင်းကိုပြည်내ပြည်သူ့ကျန်းမာရေးဦးစီးဌာနမှဒုတိယပြည်내မှူးဒေါက်တာဆိုင်းဝင်းဇော်လိုင်ကအခုလိုပြောပါတယ်။ကျန်းမာရေးအားကစားဝန်ကြီးဌာနကလည်းဒီလူလူထုတွေရဲ့ခုနကျန်းမာရေးစောင့်ရှောက်မှုပုံမတို့တက်ကောင်းမွန်လာအောင်ပြည်သူ့တန်တွေနားထောင်ပြီးတော့မှပြည်ပြင်ပြောင်းလဲရရှိတဲ့ဟာတွေကိုကျွန်တော်ပြည်ပြင်ပြောင်းလဲဖို့အတွက်ဒီ People Health Assembly ကိုပေါ့ကျွန်တော်နိုင်ငံလုံးမှာရှိနေတဲ့ပြည်내နဲ့တိုင်းဒေသကြီးအကုန်လုံးမှာကျွန်တော်ခုကျမလည်းရှိပါတယ်ပြောချင်တာကတော့ကျွန်တော်ကျမရင်ဝန်ထမ်းတွေနဲ့လက်လမ်းမမီတဲ့နေရာဝန်ထမ်းတွေလူထုတွေအတွက်လည်းကျွန်တော်ကျမရင်ဆောင်ရွက်မှုစနစ်ကိုလက်လမ်းမိစေချင်ပါတယ်မြို့မှာကျွန်တော်တို့ဒီခုနကပြည်내ကျမရင်ဆောင်ရွက်မှုစနစ်ကိုလည်းသူတို့နဲ့ဝင်းကြီးရရှိစေချင်တယ်ပေါ့အားကြောင့်မို့ဒီနေ့အခမ်းအနားမှာခုနကတိုင်းကကျမရင်ဆောင်ရွက်မှုပြည်내အဖွဲ့အစည်းတွေရောအခုကတော့ကျွန်တော်တို့ CS လို့ခေါ်တဲ့ရက်ဖက်လူမှုဖွဲ့စည်းတော့အဲ့အရာတွေပါကျွန်တော်ဖိတ်ကြားပြီးတော့မှဒီသူတို့ရဲ့အတန်တွေသူတို့ရဲ့အမြင်တွေကိုကျွန်တော်ကနားထောင်မယ်နားထောင်ပြီးတော့မှပြည်ပြောင်းလဲကြရှိရတယ်ကျွန်တော်ကဒီစီဝရနေစားပြီးပြောင်းလဲကြမယ်ပေါ့ပြောင်းလဲကြမယ်ဆိုတော့လည်းအရင်ကမပြောင်းလဲဘူးလားဆိုတော့မဟုတ်ပါဘူးဆိုတော့အခုပို့ပြီးတော့မှခုနလိုပြည်သူတွေပို့နီးသွားပြီးတော့မှသူတို့ရဲ့အတန်အစ်စ်ကိုကျွန်တော်ကကြားပြီးတော့မှဟိုခုနလိုခေါ်တယ်ဗျဒီသက်ဆိုင်ရာအနည်းနဲ့ဌာနတွေမှာပူပေါင်းပါဝင်လာတဲ့ပြောင်းလဲမှုတစ်ခုကိုကျွန်တော်ကအရေးစားရေးတဲ့သဘောပါပဲခင်ဗျအခုလိုပြည်သူအတန်ကိုနားထောင်ပြီးရင်တော့ရရှိလာတဲ့အချက်အလက်တွေကိုအပိုင်းနှစ်ပိုင်းနဲ့ဆက်လက်ဆောင်ရွက်မှာဖြစ်တယ်လို့သိရပါဗျ။ရှမ်းပြည်နယ်အစ်စ်မှာဖြည့်ရှင်းလို့ရတဲ့လိုအပ်ချက်တွေကိုပြုပြင်ပြောင်းလဲမှုမှာထည့်သွင်းဖြည့်ရှင်းမှာဖြစ်ပြီးလက်လန်းမမီတဲ့ကိစ္စတွေကိုတော့ပြည်ထောင်စုဝန်ကြီးဌာနအစည်းအဝေးမှတ်တမ်းနေတဲ့တကွာတင်ပြမှာဖြစ်ပါတယ်။ဒါအပြင်ပြည်နယ်နဲ့တိုင်းဒေသကြီး14ခုကရရှိလာတဲ့အချက်တွေကိုတော့စူးစီးပြီးရေတိုးရေရှည်ကိစ္စရဲ့အဖြစ်ခွဲခြံကကျန်းမာရေး၊နှာခစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကတစဉ်ဆက်လက်လှုပ်ဆောင်မှာဖြစ်တယ်လို့သိရပါတယ်။တိုင်းရင်းသားဒေသတွေမှာကျန်းမာရေးစောင့်ရှောက်မှုပေးနေတဲ့အဖွဲ့အစည်းတွေဖြစ်ဝတိုင်းရင်းသားဒေသ၊တအန်းပလောင်တိုင်းရင်းသားဒေသ၊ပအုပ်တိုင်းရင်းသားဒေသ၊ရှမ်းတိုင်းရင်းသားဒေသတို့မှာကိုယ်စားလှယ်များတက်ရောက်ခဲ့ကြပြီးအဓိကအနေနဲ့တိုင်းရင်းသားဒေသတွေမှာကျန်းမာရေးစောင့်ရှောက်မှုအားနဲ့ကြောင်ဆွေးနွေးခဲ့ကြပါတယ်။ဒါ့အပြင်ဝေးလံခေါင်ပြားဒေသတွေမှာကာကွယ်ဆေးတွေမရရှိခြင်း၊လမ်းပန်းဆက်သွယ်ရေးခက်ခဲခြင်း၊ဆေးရုံသွားဖို့ငွေရေးကြေးရေးအခက်အခဲရှိခြင်းကျန်းမာရေးဝန်ထမ်းများအနေနဲ့တရားဝင်ဆေးလက်မှတ်တွေရရှိဖို့နဲ့စေဝါမလုံလောက်ခြင်းစေဝါလူအချက်ရှိခြင်းစတာတွေအတွက်လည်းထည့်သွင်းဆွေးနွေးကြကြပါတယ်။မြို့သားကျန်းမာရေးစီမံကိန်းဟာအစသာရှိသေးလို့ကွာဟားချက်တွေအများကြီးကြီးမားနေသေးတယ်လို့ကျန်းမာရေးဌာနတွေတာမကပြည်သူတွေဘက်ကလည်းလိုအပ်ချက်တွေရှိနေသေးတဲ့အတွက်အချင်းချင်းယုံကြည်မှုနားလည်မှုနဲ့အပြန်အလှန်လေးစားမှုတည်ဆောက်ရမှာဖြစ်တယ်လို့ပင်တရားမျိုးနဲ့ပြည်သူ့ဆေးရုံကုသရေးဦးစီးဌာနမှဒေါက်တာတန်းမင်းထွတ်ကတိုက်တွန်းပြောကြားခဲ့ကြောင်းသိရပါတယ်။